M4 မှာတော့ရွှေနေတဲ့ရောက်တောင်ပေါ်တက်လာနေခဲ့ပါသူကအချောင်းကြီးကကြီးနှုံးလို့လမ်းထပ်မလျှောက်နိုင်တော့ဘူးဆိုပြီးညီးနေခဲ့ပါဒါမဲ့ဘေးနားကခန်းထားတဲ့အဆောက်အဦတွေကိုမြင်လိုက်ရပြီးသူ့ဆောင်လည်းဒီလိုဖြစ်မှာပါဆိုတဲ့စိတ်နဲ့လမ်းထပ်လျှောက်လာခဲ့ပါဒါမဲ့အဆောင်ကိုရောက်တဲ့အခါမှာတော့သူထင်သားသလိုဖြစ်မနေခဲ့ပါအဆောင်ကြီးကတဲအင်ကြီးလိုမျိုးကြောက်စရာကောင်းနေခဲ့ပါရွှေနေကအဆောင်ထဲဝင်သွားတဲ့အချိန်မှာတော့တိတ်ဆန်အုပ်ကြီးနဲ့ကောင်မလေးတယောက်ကသူ့ရှိပြေးလာခဲ့ပါပြီးတော့မင်းထွက်ပြေးရင်အေးကွန်ဆွတ်ပြစ်မယ်ဆိုတဲ့အဖွားကြီးတယောက်ရဲ့အတန်ကိုကြားလိုက်ရပါအဖွားကြီးကအခန်းနမဲ့ဘလောက်ကဟိုကမလုံနဲ့ဒီဟာမလုံနဲ့ဆိုပြီးအော်ဟင်းနေခဲ့ပါနောက်တော့အဖွားကြီးထွက်လာခဲ့ပါအဖွားကြီးကတကယ်တော့အဆောင်ကိုအုပ်ချုပ်တဲ့ဒေါ်အိုစာပါဒေါ်အိုစာကမင်းဒီဆောင်မှနေခြင်းရင်ဟင်းချက်ပြရမယ်အဟင်းကိုငါကြိုက်မှတာမင်းနေခွင့်ရမယ်ဆိုပြီးပြောပါရွှေနီကတော့ကြိုမသိခဲ့လို့လိုအပ်တဲ့ဟင်းချက်ပစ္စည်းရယူမလာဘူးဒါကြောင့်ကျွန်တော်မချက်နိုင်ဘူးလို့ပြောပါဒေါ်အိုစာကတော့မင်းမချက်နိုင်ရင်ဒီဆောင်မှနေလို့မရဒါကြောင့်မင်းဒီညာအိမ်ပြင်ပတ်မှာအိပ်ပေတော့ဘိုက်ဆိုင်ရင်တော့မိဖို့ကြောင့်တည်းကဟင်းချက်နေယူသွားဆိုပြီးပြောပါရွှေနီလည်းအစကားကြလိုက်ရတော့အကြံရသွားပြီးရှိရပစ္စည်းတွေနဲ့ဟင်းရအောင်ချက်ဖို့ဆုံးဖြတ်လိုက်ပါရွှေနီလည်းချက်ဖို့မိဖို့ကြောင့်နေဝင်သွားတဲ့အချိန်မှာတော့တက်ရနေလုံးအံ့ဩသွားပါရွှေနီကမိဖို့ကြောင့်နေကကျန်တဲ့ပစ္စည်းတွေကတော်တော်ဆုံးတာမို့စချက်ပါတော့ဟိုချက်ဟိုပြုတ်လုပြီးတဲ့အချိန်မှာတော့ဟမ်ဘာဂါ၅သားပြားကျော်လေးရလာခဲ့ပါသူကတုံးဆောင်လို့ရပါပြီဆိုပြီးပြောခဲ့ပါဒေါ်ဥစာလည်းမကောင်းဘူးထင်ပေမဲ့စားကြည့်လိုက်တာတော်တော်လေးသဘောကျသွားခဲ့ပါရွှေနီကဟင်းကိုလည်းအကောင်းဆုံးဖြစ်အောင်လုပ်နိုင်ခဲ့ပါဒေါ်ဥစာလည်းဒီကလေးကတမျိုးပဲတော်တော်ကောင်းတဲ့ဟင်းတွေချက်နိုင်တာပဲဆိုပြီးတွေးနေခဲ့ပါဒီလိုနဲ့ဟင်းလေးတွေကြောင့်သူမရဲ့ငယ်ဘဝကိုတတိယသွားခဲ့ပါဒေါ်ဥစာကငငယ်ကရေခံဘေးမှာသူ့ဘဲနဲ့ချိန်တွေ့နေခဲ့ပါဒီချိန်မှာပဲသူ့ဘဲကိုဒီနားလာပြီးငါ့ကိုနှွေးထွေးအောင်လှုပ်ပေးပါဆိုပြီးအနမ်းနေချွေဖို့လှုပ်ပါတယ်ပစ္စုပန်မှာတော့အဖွားကြီးကစိတ်တွေပါနေပြီးရွှေနေကိုနမ်းဖို့လှုပ်နေပါရွှေနေကတော့ကဲပါအောင်လို့အော်နေခဲ့ပါဒီလိုနဲ့ရွှေနေတယောက်အဆောင်မှနေခွင့်ရသွားခဲ့ပါတကယ်တော့ဒီအဆောင်မှာမိမိလည်းရှိနေခဲ့ပါမိမိကရွှေနီကျွေးခဲ့တဲ့ဟင်းတွေကြောင့်စိတ်ထဲမှာ feeling လေးတွေရှိနေခဲ့ပါဒီချိန်မှာပဲမိမိတယောက် feel တဲ့နေတော့ရွှေနီဝင်လာခဲ့ပါမြောက်သားမမြင်သင့်တာလေးမြင်သွားခဲ့ပါရောက်တဲ့အခါမှာတော့ရွှေနေတယောက်အိပ်ဖို့လုံနေခဲ့ပါသူကသူ့ရဲ့ဆိုင်လေးနဲ့သူ့ရဲ့အိမ်ကိုလွမ်းနေခဲ့ပါဒါပေမဲ့ခဏအကြာမှာတော့ကိုကေးကြီးတယောက်ရောက်လာပြီးအာကာရဲ့အခန်းထဲကိုခေါ်သွားခဲ့ပါအာကာကတော့သူ့အခန်းထဲမှာလူတွေစုနေလို့မကြိုက်ပါဘူးမိမိကတော့သူ့ဟာလေးကိုရွှေနေမြင်သွားလို့ရှက်နေခဲ့ပါမိမိကရွှေနေတခါတည်းနဲ့အဆောင်ဝင်ခွင့်ရလို့အံ့ဩနေပါသူမအတွက်ဆို3လ4လလောက်တော့အချိန်ယူခဲ့ရတာပါပြီးတော့မမတယောက်ရောက်လာပြီးရွှေနီကိုအေးပြစ်ပြစ်တွေလာတိုက်ပါရွှေနီကတော့ဘာတွေမှမသိလို့တောက်ရမှာစိတ်ပြက်နေပါဒေါ်ဦးစာလည်းစူညံတန်နေကြောင်းအောက်ကိုနှစ်ယောက်လာခဲ့ဖို့ခေါ်ခဲ့ပါမမတွေကတော့ငါတို့ကိုစူတော့မယ်ပြီးရင်ဟိုဆရာောင်းနဲ့နိုင်တော့မယ်ဆိုပြီးရည်နေပါရွှေနီကတော့အဲ့ဆရာောင်းကဘာလုပ်လဲကျွန်တော်မသိလို့မေးပြရစီဆိုပြီးမေးခဲ့ပါအာကာကလည်းရှင်းပြခဲ့ပါတယ်ကျောင်းမှာစကေးချမ်းနဲ့ကျောင်းသားဆရာောင်းရှိပြီးအဲ့ဆရာောင်းကဆရာကြီးထက်တောင်ပေါ်ဝါကြီးပါတယ်ဘဘောင်ကလည်းသူတို့ဆရာောင်းထဲကတယောက်ဖြစ်ပါတယ်နောက်တော့ဂေးကိုကြီးကမုန်းနေယူလာပြီးရွှေနီကိုကျူစိုလိုက်ပါတယ်ပြီးတော့သူတို့တောက်ကြစားကြပါရွှေနီကမမကြီးရဲ့အရေးကိုအခုတော့ကြိုက်နေပါပြီဒီလိုနဲ့အဆောင်ကားကောင်တွေလည်းခြားကြစားကြရင်ကိုကေးကြီးဖင်ပြောင်းနဲ့ကလာပြရင်ပါတီလေးပြီးသွားခဲ့ပါဒေါ်ဦးစာကတော့သူတို့ကိုခုံးနှန်းထောင်နေပြီးတဘောတွေကြနေပါတယ်ဒီလိုနဲ့ episode 4လေးပြီးသွားခဲ့ပါ